အော်တိုဘာလ၂၂ရက်နေ့ကအကျန်းဖတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီးစောင့်ကြည့်ဖို့စီရင်မှာပါဝင်နေတဲ့တနတ်သမားတဦးဟာစစ်သားတဦးကိုပြစ်တက်လျက်အော်တိုဝါမျိုးရှိကနေဒါပါလီမန်အတွင်းကိုဝင်ရောက်ဖို့ကြိုးပမ်းလာကိုပါလီမန်အစည်းအဝေးရဲ့စည်းရေးဖွဲ့ခေါင်းဆောင်ကပြစ်တက်နိုင်ခဲ့တယ်လို့နိုင်ငံတကာသတင်းတွေကသိရပါတယ်။ အဆိုပါတနတ်သမားဟာအီရရှိအစ္စလာမစ်စစ်သွေးကြော်တွေကိုပုံကျဲတိုက်ခိုက်တဲ့အမေရိကန်ဦးဆောင်တဲ့စစ်စင်ရေးမှာကနေဒါစစ်လေယာဉ်တွေပါဝင်ခဲ့တာကြောင့်ကနေဒါစစ်ဘက်ဆိုင်ရာကိုပြစ်မှတ်ထားတဲ့တိုက်ခိုက်မှုအနေနဲ့အခုဘက်တွင်ဒုတိယမြောက်ဖြစ်ပါတယ်။အဖြစ်အပျက်တွင်ဖမ်းယူထားခဲ့တဲ့အတန်ဖိုင်မှာပါလီမန်ခန်းမတစ်လျှောက်ပြစ်ခတ်တန်တွေကိုထပ်ခါထပ်ခါကြားရပါတယ်
ိတ်ဆွေတဦးဖြစ်တဲ့ Dave Bartek ကအသက်32နှစ်ရှိတနတ်သမား Michael C. Hervine View ကိုလွန်ခဲ့တဲ့3နှစ်လောက်ကဗလီတစ်ခုမှတွေ့ဆုံခဲ့ပြီးသူ့ရဲ့မိတ်ဆွေဟာစားကအစွမ်းရောက်အမြင်နဲ့ဒါမှမဟုတ်အကြမ်းဖက်မှုကျူးလွန်နိုင်ခြင်းရှိတဲ့စိတ်တင်းညွတ်မှုတွေမရှိဘူးလို့ဆိုပါတယ်။ Dave Bartek ဟာ Vine View ကိုလွန်ခဲ့တဲ့သတင်း6လပတ်ကVancouver ရှိဗလီတစ်ခုမှနောက်ဆုံးတွေ့ဆုံခဲ့တယ်လို့နိုင်ငံတကာသတင်းတွေအရသိရပါတယ်။